မြေကြီးဟာရုတ်တရက်အသက်ဝင်လာပြီးကြောင်မက်ဖွယ်အင်အားတွေနဲ့တုန်ခါသွားတဲ့အခိုင်အတန့်ကိုခင်ဗျားတို့မှတ်မိပါသလား2025ခုနှစ်မတ်လ28ရက်နေ့မှာမြန်မာနိုင်ငံကိုလှုပ်ခတ်သွားတဲ့အင်အားပြင်းငလျင်ရဲ့အတန်တွေပျက်စီးဆုံးရှုံးမှုတွေဟာကျွန်တော်တို့ရဲ့နားထဲမှာအခုထိကြားရောက်နေသေးပါအဲ့ဒီတော့ကစကိုင်းငလျင်ကြောဟာငြိမ်သက်နေတယ်လို့ထင်ခဲ့ကြပေမဲ့အခုတော့အဲ့ဒီအိတ်ဆက်နေတဲ့ဘလူးကြီးဟာနိုးထလာတော့မဲ့အရေးရောင်တွေပြနေပါပြီနောက်တစ်ချိန်ဘယ်အချိန်မှာအင်အားဘလောက်နဲ့လှုပ်ခတ်မလဲဆိုတာကိုသိချင်ကျွန်တော်ရဲ့ Nova မြန်မာဆိုတဲ့ YouTube channel ကို subscribe လုပ်ထားဖို့မမေ့ပါနဲ့အခုကျွန်တော်တို့ဟာအချိန်နဲ့အမျှပြောင်းလဲနေတဲ့ကဘာကြီးရဲ့အန္တရာယ်ရှိတဲ့လှုပ်ရှားမှုတွေကိုအတူတူစူးစမ်းလေ့လာသွားမှာပဲဖြစ်ပါတယ်မတ်လ28ရက်2025ခုနှစ်မြန်မာနိုင်ငံကိုလှုပ်ခတ်သွားတဲ့ငလျင်ဟာတာမန်ငလျင်တစ်ခုမဟုတ်ခဲ့ပါဘူးအဲ့ဒီနေ့မှာဖြစ်ပွားခဲ့တဲ့အင်အားပြင်းထန်တဲ့မြေငလျင်လှုပ်ခတ်မှုကြောင့်လူအများပြားထိခိုက်ဒဏ်ရာရခဲ့ပြီးအိုးအိမ်အဆောက်အဦတွေလည်းပျက်စီးဆုံးရှုံးခဲ့ရပါတယ်အထူးသဖြင့်ငလျင်ဗဟိုချက်နဲ့နေတဲ့ဒေသတွေမှာပျက်စီးမှုဟာပိုပြီးတော့ဆိုးဝါးခဲ့ပါတယ်အဲ့ဒီအချိန်တုန်းကလူတော်တော်များများဟာစကိုင်းငလျင်ကြောဟာလှုပ်ရှားမှုမရှိတော့ဘူးလို့ထင်ခဲ့ကြပါတယ်ဒါပေမဲ့သိပ္ပံပညာရှင်တွေရဲ့လေ့လာတွေ့ရှိချက်တွေအရအဲ့ဒီနေ့ကငလျင်ဟာစကိုင်းငလျင်ကြောရဲ့အစိတ်ပိုင်းတစ်ခုမှစတင်ပြီးတော့လှုပ်ခတ်ခဲ့တာဖြစ်ပါတယ်အဲ့ဒီလှုပ်ခတ်ခဲ့တာဟာနှစ်ပေါင်းများစွာငြိမ်သက်နေခဲ့တဲ့ငလျင်ကြောကြီးကိုပြန်လည်နိုးထလာဖို့အချက်ပြနေတယ်လို့ဖြစ်နေပါတယ်ကျွန်တော်တို့အနေနဲ့ဒီအချက်ကို short တွက်လို့တော့မရပါဘူးစကိုင်းငလျင်ကြောဆိုတာဟာမြန်မာနိုင်ငံကိုဖျက်ဆီးသွားတဲ့အဓိကပြက်ရွှေ့ကြောတစ်ခုဖြစ်ပြီးအရှည်အားဖြင့်1200 ကီလိုမီတာကျော်ရှည်လျားပါတယ်ဒီငလျင်ကြောဟာအိန္ဒိယနဲ့ယူရေးရှားမြေလွှာနှစ်ခုတိုက်မိပြီးဖြစ်ပေါ်လာတာပါနှစ်ပေါင်းတန်းနဲ့ချီတဲ့သမိုင်းတစ်လျှောက်မှာဒီငလျင်ကြောဟာအင်အားကြီးမားတဲ့ငလျင်လှုပ်ခတ်မှုတွေကိုအကြိမ်ပေါင်းများစွာဖြစ်စေခဲ့ပါတယ်သမိုင်းမှတ်တမ်းတွေအရဒီငလျင်ကြောတစ်လျှောက်မှာအင်အား9မဂနီကျူကျော်ရှိတဲ့ငလျင်တွေအများပြားလှုပ်ခတ်ခဲ့ဘူးပါတယ်ဒါကြောင့်ဒီငလျင်ကြောဟာအမြဲတမ်းစောင့်ကြည့်လေ့လာနေရမယ့်အန္တရာယ်ရှိတဲ့နေရာတစ်ခုဖြစ်ပါတယ်2025ခုနှစ်မတ်လ28ရက်နေ့ကလှုပ်ခတ်ခဲ့တဲ့ငလျင်ဟာစကိုင်းငလျင်ကြောတစ်ခုလုံးကိုလှုပ်ခတ်စေခဲ့တာမဟုတ်ပေမဲ့ဒီဖြစ်ရပ်ဟာငလျင်ကြောရဲ့တချို့အစိတ်ပိုင်းတွေမှာစွမ်းအင်တွေစုပုံနေနိုင်တယ်ဆိုတဲ့အချက်ကိုသက်သေပြလိုက်တာပါပဲသိပ္ပံပညာရှင်တွေဟာငလျင်ကြောတွေဘလို့အလုံးလုံးတယ်ဆိုတာကိုအတိအကျမခန့်မှန်းနိုင်ပေမဲ့အင်အားကြီးမားတဲ့ငလျင်တစ်ကြိမ်ငလျင်ကြောတစ်ခုမှာလှုပ်ခတ်ပြီးတဲ့နောက်မှာနောက်ထပ်အင်အားကြီးငလျင်တွေဇက်တိုက်ဖြစ်ပေါ်လာတဲ့အလားအလာရှိနေပါတယ်ဒါကြောင့်2025ခုနှစ်ဖြစ်ရပ်ဟာစိုးရိမ်စရာကောင်းတဲ့အချက်ပြမှုတစ်ခုဖြစ်ပြီးတော့ကျွန်တော်တို့အနေနဲ့ပေါ်စားလို့မရပါဘူးငလျင်တွေဘယ်အချိန်မှလှုပ်ခတ်မယ်ဆိုတာကိုတိတိကျကျအခက်မှန်းနိုင်ဖို့ဆိုတာလက်ရှိအချိန်ထိမဖြစ်နိုင်သေးပါဘူးဒါပေမဲ့သိပ္ပံပညာရှင်တွေဟာငလျင်ကြောတွေရဲ့လှုပ်ရှားမှုပုံစံတွေအရင်ကဖြစ်ပွားခဲ့တဲ့ငလျင်မှတ်တမ်းတွေနဲ့တခြားသောဘူမိဗေဒဆိုင်ရာအချက်လက်တွေကိုလေ့လာပြီးငလျင်ဖြစ်နိုင်ခြေရှိတဲ့နေရာတွေနဲ့အချိန်တွေကိုခန့်မှန်းဖို့စ조사နေကြပါတယ်။စကိုင်းငလျင်ကြောနဲ့ပတ်သက်ပြီးလဲအလားတူလေ့လာမှုတွေပြုလုပ်နေကြပြီးအနာဂတ်မှာအင်အားကြီးမားတဲ့ငလျင်တွေလှုပ်ခတ်နိုင်တဲ့အန္တရာယ်ရှိတဲ့နေရာတွေကိုဖော်ထုတ်နိုင်ဖို့ကြိုးပမ်းနေကြပါတယ်။စကိုင်းငလျင်ကြောပြန်လည်နိုးထလာပြီးဆိုတဲ့သတင်းတွေကြောင့်မြန်မာနိုင်ငံမှာနေထိုင်ကြတဲ့လူအများအပြားဟာစိုးရိမ်ပူပန်မှုတွေတိုးလာနေပါတယ်အထူးသဖြင့်ငလျင်ကြောနဲ့နေတဲ့ဒေသတွေမှာနေထိုင်တဲ့သူတွေဟာပိုပြီးတော့စိုးရိမ်နေကြပါတယ်အရင်ကလည်းဒီဒေသတွေမှာအင်အားကြီးမားတဲ့ငလျင်တွေလှုပ်ခတ်ခဲ့မှုတဲ့တမိုင်းအတွေ့အကြုံရှိထားတာကြောင့်သူတို့ရဲ့စိုးရိမ်မှုဟာအကြောင်းမဲ့မဟုတ်ပါဘူးအစိုးရနဲ့သက်ဆိုင်ရာအဖွဲ့အစည်းတွေနေနဲ့လည်းဖြစ်လာနိုင်တဲ့အန္တရာယ်တွေကိုကြိုတင်ပြင်ဆင်နိုင်ဖို့နဲ့ပြည်သူတွေကိုအသိပညာပေးနိုင်ဖို့အရေးကြီးပါတယ်အင်အားကြီးမားတဲ့ငလျင်တစ်ကြိမ်လှုပ်ခတ်လာခဲ့ရင်ဖြစ်ပေါ်လာနိုင်တဲ့အကျိုးဆက်တွေဟာအင်မတန်ဆိုးရွားနိုင်ပါတယ်။အိုးအိမ်အဆောက်အဦတွေပြိုကျပျက်စီးနိုင်တယ်။လမ်းတရားတွေဟာလည်းပျက်စီးပြီးသွားလာရေးခက်ခဲသွားနိုင်ပါတယ်။ဒါအပြင်မြေပြိုတာတွေမြေအောက်ရေပိုက်တွေပေါက်ကွဲတာတွေနဲ့မီးလောင်တာတွေလည်းဖြစ်ပွားနိုင်ပါတယ်။အဲ့လိုအခြေအနေတွေမှာအသက်ဆုံးရှုံးမှုတွေများပြားနိုင်တယ်လို့ထိခိုက်ဒဏ်ရာရသူတွေလည်းအများပြားရှိလာနိုင်ပါတယ်။ဒါကြောင့်ဘေးအန္တရာယ်ကိုကြိုတင်ကာကွယ်ဖို့နဲ့ဘေးအန္တရာယ်နဲ့ကြုံတွေ့လာတဲ့အခါဘယ်လိုတုံ့ပြန်ရမလဲဆိုတာကိုသိထားဖို့အရေးကြီးပါတယ်။ကျွန်တော်တို့အနေနဲ့ငလျင်လှုပ်ခတ်မှုကိုတားဆီးနိုင်စွာမရှိပေမဲ့ငလျင်ဘေးအန္တရာယ်ကြောင့်ဖြစ်ပေါ်လာနိုင်တဲ့ထိခိုက်ဆုံးရှုံးမှုတွေကိုရှော့ချနိုင်ဖို့ကြိုတင်ပြင်ဆင်မှုတွေလှုပ်ဆောင်နိုင်ပါတယ်။ဥပမာအားဖြင့်အိမ်တွေကိုငလျင်တန်ခံနိုင်အောင်တည်ဆောက်တာငလျင်လှုပ်ခတ်တဲ့အခါဘယ်လိုပြုမှုရမယ်ဆိုတာကိုလေ့ကျင့်သင်ကြားပေးတာအရေးပေါ်သုံးပစ္စည်းတွေကြိုတင်စုဆောင်းထားတာစတဲ့လှုပ်ဆောင်မှုတွေပြုလုပ်နိုင်ပါတယ်။ဒါအပြင်အစိုးရနဲ့သက်ဆိုင်ရာအဖွဲ့အစည်းတွေအနေနဲ့လည်းငလျင်ဘေးအန္တရာယ်ဆိုင်ရာအသိပညာပေးမှုတွေကိုပုံမှန်လှုပ်ဆောင်ပေးဖို့လိုအပ်ပါတယ်သိပ္ပံပညာရှင်တွေဟာစကိုင်းငလျင်ကြောရဲ့လှုပ်ရှားမှုတွေကိုအနီးကပ်စောင့်ကြည့်လေ့လာနေကြပြီးငလျင်ဆိုင်ရာအချက်အလက်တွေကိုစဉ်ဆက်မပြတ်စုဆောင်းနေကြပါတယ်။သူတို့ဟာ GPS စနစ်နဲ့အခြားသောအဆင့်မြင့်နည်းပညာတွေကိုအသုံးပြုပြီးမြေပြင်ရဲ့လှုပ်ရှားမှုတွေကိုတိုင်းတာနေကြပါတယ်။ဒီလိုစောင့်ကြည့်လေ့လာမှုတွေကနေရရှိလာတဲ့အချက်အလက်တွေဟာအနာဂတ်မှာဖြစ်ပေါ်လာနိုင်တဲ့ငလျင်တွေနဲ့ပတ်သက်ပြီးပုံမတိကျတဲ့ခန့်မှန်းချက်တွေကိုထုတ်ပြန်နိုင်ဖို့အထောက်အကူဖြစ်စေနိုင်ပါတယ်။ဒါပေမဲ့ငလျင်ခန့်မှန်းမှုဟာအခုထိတိုင်စိန်ခေါ်မှုများတဲ့လုပ်ငန်းတစ်ခုဖြစ်နေဆဲဆိုတာကိုကျွန်တော်တို့သတိပြုရပါမယ်။2025ခုနှစ်မတ်လ28ရက်နေ့ကလှုပ်ခတ်ခဲ့တဲ့ငလျင်ဟာကျွန်တော်တို့အားလုံးကိုသတိပေးလိုက်တဲ့ခေါင်းလောင်းတန်တစ်ခုပါပဲ။
စကိုင်းငလျင်ကြောဟာအမြဲတမ်းအန္တရာယ်ရှိတဲ့နေရာတစ်ခုဖြစ်ပြီးအနာဂတ်မှာလည်းအင်အားကြီးမားတဲ့ငလျင်တွေလှုပ်ခတ်နိုင်တဲ့အလားအလာတွေရှိနေပါတယ်။ဒါကြောင့်ကျွန်တော်တို့အနေနဲ့မပေါ့ဆပဲအမြဲတမ်းသတိရှိနေဖို့ငလျင်ဘေးအန္တရာယ်ကိုကြိုတင်ပြင်ဆင်ထားဖို့အရေးကြီးပါတယ်။ကိုယ့်ရဲ့မိသားစုနဲ့အတိုင်းအဝိုင်းကိုငလျင်ဘေးကဘယ်လိုကာကွယ်ရမလဲဆိုတာကိုလေ့လာသင်ယူထားပြီးအရေးပေါ်အခြေအနေမှာဘယ်လိုတုံ့ပြန်ရမလဲဆိုတာကိုသိထားဖို့လိုအပ်ပါတယ်။ကဘာကြီးဟာအမြဲတမ်းပြောင်းလဲနေပြီးကျွန်တော်တို့ရဲ့ပတ်ဝန်းကျင်မှာလည်းမမျှော်လင့်ထားတဲ့အန္တရာယ်တွေအချိန်မရွေးပေါ်ပေါက်လာနိုင်ပါတယ်။စကိုင်းငလျင်ကြောပြန်လည်နိုးထလာတဲ့အခြေအနေမှာကျွန်တော်တို့ဟာမကြောက်မရွံ့နဲ့ရင်ဆိုင်ဖို့အရေးကြီးသလိုတူးနဲ့တူးကူညီပံ့ပိုးပြီးအတူတကွရက်တီသွားဖို့လည်းလိုအပ်ပါတယ်။အနာဂတ်မှာဘယ်လိုအခြေအနေတွေပဲကြုံတွေ့ရပါစေကျွန်တော်တို့အားလုံးဟာစီစီလုံးလုံးနဲ့ရင်ဆိုင်ကြော်လွှားနိုင်မယ်လို့ကျွန်တော်ယုံကြည်ပါတယ်။အခုလိုစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုဆက်လက်ကြည့်ရှုဖို့အတွက်ကျွန်တော်ရဲ့ Nova မြန်မာဆိုတဲ့ YouTube Channel ကို Like Share လုပ်ထားပြီးကြပါနောက်ထပ်ဗီဒီယိုတွေကိုလက်လွတ်မခံရအောင် Subscribe လည်းလုပ်ထားပြီးဖို့မမေ့ပါနဲ့နောက်တစ်ပုတ်မှာပြန်ဆောင်ကြတာပေါ့